ဒီမှာဒီဒါဒါလေးအဲပုံဒီပေါ့နော်ဒီမေမေကတော့လက်လက်တက်တယ်ဒီဟာတော့ရတယ်ကြတော့
절대 안 하는 거 미안하지 마세요. 미안해야지 말고. 那你看，那个那个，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 
တော့နေရာကြီးနေရာကအဲ့တော့မရဘူးဆိုတော့ဒီကြားထဲမှာဆိုဘာဖြစ်လာလဲဆိုတော့တတိပြည့်နဲ့လူကလည်းပိန်လာတယ်ဆောလာကျွန်တော်ကြားကြားတဲ့ပုံကပိန်တယ်ကိုမလေးကြီးကြားအဲ့တော့ဒီမှာတော့ဒီပုံကဒီပုံကကျွန်တော်တို့သူအဲ့မှာဆရာဆရာမှုနဲ့ကျွန်တော်သူ့ recording ကိုပြတ်ပြသူကအလုံးသုံးတယ်ပြောတာအခုဆိုရင်တော့ရှိပါတယ်သူကရုံကြီးတူအာတပူပဲတော့ပေါ့နော်တရက်ကဘူးပဲတော့တရက်ကဘူးတော့နော်အယုံကြီးတူအပြင်းကိုသူတားလိုက်တော့ပြည့်တယ်ဖယ်လည်းညောတော့ပြေပူလာရောက်တော့တယ်ဘလိုနေတော့တယ်လက်တစ်ချောင်းနဲ့တော့အကုန်တော့တယ်အကုန်တော့အကုန်ပြီးပါပဲသူ့ဘာသာဒီချွေးဘာသာပြတ်ပြတ်ဘော်ယိုရှိတယ်ကြောင်ကြဲရောအကုန်တော့တယ်အဲ့ဒါစေရုပ်တဲ့တဲ့ကာလမှာဟောတော့ဘာဖြစ်လဲဘာဖြစ်လဲတော့တော့တော့ကောင်းစီကြောင်းလျော့တဲ့ကဖုံးပါရဆက်ဒါစိတ်ကိုသိညာနေအဲ့ဒါသူကတို့တော့မှာအဲ့ဒီကတို့တော့ဆိုလိုခံဘူးနော်ဆိုလိုခံလို့ကသုံးပါလားသူကအဲ့ဒါအဲ့တဲ့ကနေသူပြေကိုလုံးကြည့်နေဘာလဲခံကိုခံလို့တော့ဘာလို့ကြားလဲတော့ပြောနေတယ်တော့ပြောတယ်အဲ့ဒါလည်းအဲ့သူကတော့ချောသွားပြီလေတော့ပြောတယ်တော့စားတယ်တော့ပြောတယ်အဘိုးရောဒီဒရောမီစီပြန်ပြလိုက်မြောက်ဝင်တယ်လို့လို့ဟိုကဒီတက်ကုန်တယ်ရိုက်ပါရိုက်ပါလေဒါသူကရေဘက်ကလည်းပုံလဲအမှန်တော့ပုံနေပေးမှာရှိတယ်ဒါသူကအေးစေုပ်ကင်းကကြီးမှာစင်ကလေးသေးသေးပဲလို့တော့ကျွန်တော်လည်းပြန်ပါလိမ့်ဆိုတော့ကိုချက်ဝင်နေတယ်ဆိုတာလုံးနေတော့မရတာဒါသူတော့ပေါင်းတော့ကျွန်တော်သူ့ကိုပြောခဲ့တယ်ဟိုကတော့ဒီအများကြီးလုတ်တက်လာမယ်သိရှိဖို့လိုတယ်ခုလည်းဓမ္မပလောက်တော့တယ်ဆိုတော့၃လဒီကျွန်တော်တို့ကတာမန်ဥတ္တရီပုံမှန်ကာလအနေနဲ့ပေါ့3လ6လ3လ3လတော့ဘူးယူဆိုင်ပုံတွေဒါပေမဲ့အခု3လပြောရတဲ့ခါကျတော့ဟိုစစ်စစ်သူတက်လာတဲ့ကောင်းတယ်ဆိုပေမဲ့လည်းတိကျတိကျအောင်ဒီစစ်စစ်ကိုလုပ်တယ်ဟောတော့ပေါ့နော်ဒီလက်ဆက်ပြပါရောက်တော့အဲ့တော့ကျွန်တော်အခု3လကျွန်တော်ဒီမိတ်ဆက်ပြတဲ့ဒါသူ့အပေါ်ကလည်းပဲဟိုထိုင်ဝင်ဆက်ပြဆက်ခင်းကိုလိုက်ပြလေးလာမယ်ဆိုတော့ဘယ်လိုလဲလိုက်ကြတော့အာဟိုဒီဘန်ဘွားနေမှာစေးစာလေးကိုဆက်လိုက်ပါပြီးလို့ရှိရင်ဟိုကဒေါက်တာချမ်းနဲ့လည်းဆက်ပြီးပြေးမယ်ဆိုတော့သူပြောထားတယ်အဲ့တော့ဘာပြောကြလဲဆိုတော့ကျွန်တော်တို့ဒီမိတ်ဆွေကိုကျွန်တော်ပြောပြတာ3ချိန်နဲ့အချက်ပြောတယ်ဒါအခုကဘုံကသူ့အကုန်ကြီးကိုရဲလို့ပဲဒါပေမဲ့သူ့ဟိုကြောက်လို့တဲ့ငါနားအောင်ပါတယ်မိုးရီမအားလိုက်တဲ့ငါမိတ်ကဆက်ပြီးတယ်အစားအမအဲ့တော့ကျွန်တော်တို့ကမပြောပြပြီဆိုလို့ရှိရင်တော်တယ်သူကဒီကုပ္ပဏီကိုလုပ်ပြဘူးဆိုရင်မိသားစုအနေနဲ့ကတော့ဒီဆုံးတဲ့အချိန်ခံစောက်မှာတော့နော်တော့ဒါတော့မှာကျွန်တော်တို့လာတဲ့အခြေအနေကိုမြင်ပြီးတော့သူတို့မိသားစုကလည်းပြောလိုက်ချက်ပေါ့နော်ဒါရဒီဘက်ကိုရန်စင်ပေါ့ဟိုတခြားနိုင်ငံတွေစုံသွားပြီဟိုစေးခုကလည်းတိတ်နေတာကောင်ဒီဘိုင်ဘောက်ကတော့အဆင်ပြေပြေနေတယ်ဒီသားပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေတွေကျွန်တော်တို့ကဒီစာလေးပြညာပေးမြပြီးဘို့ဆိုတဲ့ message ကိုကျွန်တော်ကအဓိကပြောချင်တာပေါ့တကယ်လို့ကျွန်တော်တို့ကဟိုမပြောဖြစ်ဆိုလို့ရှိရင်လည်းဒါမကူညီလိုက်ရလို့ဖြစ်တာပေါ့လေအဲ့လိုမျိုးပေါ့နော်အဲ့တော့ဟုတ်တော့ဟောစိတ်ပြန်စစ်တယ်အဲ့တော့နောက်ကျွန်တော်တို့ပြောတော့3လ3လတုံးတုံးကိုဟိုကတုံးလို့ပဲဆိုတော့သူကစက်တုံးတော့သူသူတပြည့်ကတော့ရုံကင်းသူအဲ30နဲ့တက်တော့ဟောကျွန်တော်ညမှာကျွန်တော်ပါပဲအားလုံးကျေးဇူးပါ